ဆာလံချံအခန်းကြီး26အငယ်1မှ9အိုးထာဝရဖျားအကျွန်ုပ်ဒီဖြောင့်မတ်ခြင်းလမ်းသို့လိုက်သောကြောင့်အကျွန်ုပ်ဘယ်၌တရားစီရင်တော်မူပါအကျွန်ုပ်ဒီထာဝရဖျားကိုခိုးလွန်၍ရွေ့လျော်ခြင်းနှင့်ကင်းလွတ်ပါလိမ့်မည်အိုးထာဝရဖျားအကျွန်ုပ်ကိုစစ်ဆေးစုံစမ်း၍နှလုံးကြောက်ကပ်ကိုဆေးကြောတော်မူပါကျွန်ုပ်ဒီမေတ္တာကျေးဇူးတော်ကိုမျက်မှောက်ပြု၍တစ္ဆာတရားတော်နှင့်အညီကျင့်မာ၏လျက်ပေါ်သောလူတို့နှင့်အတူမထိုင်ပါရှုဝတ်သောလူစုတည်းသို့မဝင်ပါမတရားသောသူတို့စည်းဝေးခြင်းကိုမုန်းမာ၏သိုးသွမ်းသောသူတို့နှင့်အတူမထိုင်ပါကျေးဇူးတော်ကိုချီးမြှောက်သောအတန်နှင့်မွဲ့ဆို၍အံ့ဩဝယ်သောအမှုတော်အလုံးစုံတို့ကိုကြားပြောခြင်းကအကျွန်ုပ်ဒီကိုလက်ကိုအပြစ်ကင်းခြင်းနှင့်ဆေး၍ရစ်ပလင်တော်ကိုဝန်းရံလျက်နေပါသည်တာဝရဖျားအငယ်ရှိမှဆက်နှင့်အိုးတာဝရဖျားအိန္ဒိုဒီအိန္ဒိုတီယာကို၎င်းဘုံတော်ထင်ရှားရာအယတ်ဌာနကို၎င်းအကျွန်ုပ်နှစ်သက်ပါ၏ပြင်းမှားသောသူတို့နှင့်အတူအကျွန်ုပ်၏ဝိညာဉ်ကို၎င်းလူအသက်ကိုတတ်တော်သူတို့နှင့်အတူအကျွန်ုပ်အသက်ကို၎င်းချုပ်ထားတော်မူပါနှင့်သူတို့လက်သည်မကောင်းသောအကြံစီ၌ကျင်လည်၍သူတို့လက်ရလက်သည်လည်းသဇိုးနှင့်ပြည့်ဝပါ၏ကျွန်ုပ်မူကားဖြောင့်မတ်ခြင်းလမ်းသို့လိုက်ပါ၏ကျွန်ုပ်ကိုရွေးနှုတ်၍ကယ်မတနာတော်မူပါအကျွန်ုပ်သည်ညီညွတ်သောအရ၌နေရာကျ၍ပရိသတ်လည်းမှာသာရဖျားကိုကောင်းချီးပေးပါမည်